ကောင်းပြီအဲ့တော့ဒါဥစဉ်လာဒုတိယတစ်ခေါက်ရိုက်တာပေါ့နောက်ကတကားတော့ဆူဆူလိုင်လားဆူလိုင်ရင်အကူလားလားအမယောက်ကြလားဩလေရုပ်ကကြတူလို့ဆူလိုင်နဲ့သွားတူလို့သူ့မှာမှာသူတို့တယောက်တည်းတယ်သူတို့ကတော့တယောက်တည်းနေပါဩအကူအရင်မှတ်လိုက်တာအမခဲဦးပေါ့ဩဆိုတော့ဥစဉ်ရောက်တဲ့အချိန်မှာတကားရတာဒုတိယပိုင်းနဲ့ဆက်ပြီးတော့ရိုက်ထားပါရီလေးပါလေကောက်အောင်ယောယောဂပြောင်းမှတေချာလားအဲယောဂပေါက်တော့စားရစီဂျူလီနည်းနည်းသူများလာပြောနော်ကိုကိုရင်ကစီဂျူဘာစားအောင်ပြောဒီစီဂျီတောက်တာလားအင်္ဂလိပ်စီဘာစီစားလဲနဖော်မဲဒါမှအင်ဖော်မဲနဲ့တခါလေးလဲတောက်တယ်ပေါ့ဒီလိုပါပဲကျောင်းသားလုံးတောက်နေတာအခုမဲဥစား random block ရှိလဲ first time block ရှိလဲဟောလောက်တော့စီမံပေါ့100တော့ကျော်သေးတယ်120 130လောက်တော့ရှိတယ်ဒီမှာ first time ကို200လောက်ဖြစ်နေပြီအဲဥစဉ်တက်နေလို့ဟမ်ကွာလာနိုင်မလဲကုတရထိုင်များတယ်ဘင်္ဂလားဒေ့ရှ်ကပြန်လာနောက်ပိုင်းထိုင်နာ15ရက်ရက်20နီးပါးဖြစ်သွားပြီအစီယူတားတက်တောင်မှနေ168ကတော့100ပဲလားဖြစ်တာမရသေးဘူးလို့အခုကျမတမာရွက်ပြုတ်ရမှာလို့ဖြစ်တာဟိုနေသမီးအဲ့ဟမအခုအခုမိတ်ဆွေတစ်တီနေနဲ့ဦးသက်မိတ်ဆက်ပေါ့ငကြီးနာမည်လို့ခေါ်လဲညိုနေတပည့်တော်နာမည်တိန်ဝင်းမှာอ๋อก็เดินมาบ่าเหล่าแหละซัวยงมาเลยเวทนาโปีนขงอ๋อโหดิปีนขงอุทิฐานะเป็นเปญญุ่นแหละยังเงี้ยบ่ยังเงี้ยมาบ่าอศีลแลซี้เยเบล่ะดูอศีลดูอศีลดะศีลละ2ศีลละดะป่วนละ2ป่วนหึ2ป่วนอ๋อ2ศีลตองผิดนี่อ๋อตัวว่าพี่รอซี้ตุ๊ดมาอ๋อซี้ตุ๊ดอ๋ออ๋อดูว่าเราบ่าตอเลยซุยญุ่นล่ะบลูว่าตัวมองๆนี่ก็คงเนเรเรียนนี่ล่ะสรุปอเมริกันลาเลยอ๋อเนเน่บ่อ๋ออะกูอ่ะว่าอุ๊ดลินลาเหมือนซัวติล่ะติบ่ล่ะอ๋อแล้วก็เปล่าๆพออุ๊ดลามาลาเมียวล่ะติๆๆกลีนี่กองเราจ้าเมียนกองเราจ้าเมียนป่าวเลยอ๋ออ๋อมันน้องบ่หมอกดิอ๋อแล้วเนี่ยยอกหาซาเนี่ยแต่ตัวตุ้ยบ่อชุยล่ะอ๋อไม่ได้บ่อุ๊ดซมไม่ชุบดาวะသွားရတယ်တော်ရဖို့ရင်းရင်းအေးထွက်တာတဲ့ချမ်းသာပါစီလွတ်မြောက်ပါစီမုံငါဟဲ့ညီဆေးပလင်းနေတကယ်တိုက်လို့ရငါဆေးတိုက်哦အဲ့မှာဘာလဲမသိဘူးညီလွယ်ပေါင်းဒီဆေးတွေပါရောင်းစားရလားဒါမှမဟုတ်ဒီဘုံကြီးလာတော့တိုက်လို့မရဘူးလားကြောက်ဒါလာတဲ့ဦးလည်းပါဘာလဲမေတ္တာနဲ့အကုန်လှူတာပါအဲဟုတ်လုံးစမ်းမအောင်မင်းကတော့ဘလောက်ရှိလဲ30ကျော်လောက်ပါโอเคတော့ပါလုတ်ပေါင်းအင်းတော်ရှိလားမရှိဘူးဗျာဩလူပြိုကြီးအေးအေးအဲ့တော့ဟိုမှာဘေးမှာထောင်းလိုက်ဒီမှာဇွေနဲ့ဖြူဝိုင်းနေတူရဟလားဆန်နေဖြူနေပြီလားတို့ဒီမှာဖြူဟုတ်ဖြူလားအင်းအင်းအင်းအဲ့ဒါကြည့်ရတာဒါအဲ့ဘာလဲခဲရာရီလားဟို original ဟာဒါစေးစေးပြီးရတဲ့ဥစ္စာပါဗျာ original original ရေဦးမှာစေးပေါ်တင်တာစေးထည့်တာပါဩစေးရဘယ်လိုစေးထည့်တာလဲအမှန်လေဘိုးတက်ရှင်ဟမ်လက်မင်းကြီးလေးပါနေပြီးချင်းမြင်းနဲ့ဘိုးတက်ရှင်စေးပါอ๋อนั่นมีแต่บาโบดัชชีซีโหมาแล้วคุณน่ะโบดัชชีด้วยอ๋อไม่ดูล่ะถ้าอคุณไปมาไปอ๋อไอ้นี่อปอมาจ้ะรอตะกายนึกทุบสกาเนี่ยเว้ยล่ะจันนายเนี่ยบลูปัตติทีเลยเอลออุเซนไปได้ตะบัวก็รอดีโหบลูเลยไต่ปั่นสันนานป้อเนาะตะกายอ่ะกูดิวนถั่วเดดาเนี่ยอุเซนน้ําไม่เลยอุเซนน้ําไม่เลยน้ําไม่เลยน้ําไม่เลยเว้ยเตะเปล่าป้อไอ้อปอมาตะกายเนี่ยซ้องแฟ่จิตอปอมาเว้ยဒီတပည့်တွေအားလုံးကယုံကြည်ကြတာဟုတ်လားဟုတ်ပြီဒါတွေကကိုယ်တိုင်ကိုယ်စားလဲအခုဒါရှိရဆိုတော့သူများမသိနိုင်တာတွေပြောနိုင်တာပဲဗျာဒါရှင်းနေတာပဲဟိုဥမာပေါ့လူတယောက်သူ့เจ้าနဲ့ပတ်သက်တာသူပြောကြအောင်လို့ဘာမှပြောနဲ့ခပြန်ပတ်သက်ပိတ်တာဗျာအဲ့လိုမျိုးဆိုပြီးသူ့ဘဝအကြောင်းပြောလိုက်တာပဲလေမင်းစရာဟောသလိုပေါ့ဗျာတပည့်တော်ကဟိုနောက်ပြီးပြီးသားမပြောချင်ရှေ့ဖြစ်မယ့်ဟာပြောချင်တာပြီးပြီးသားပြန်ပြောနေဘာလို့မောပြီးပြန်သွားပေါ့ဗျာဆိုလိုတာတော့တိရောနေတယ်မလုံးနိုင်ဘူးဆိုတိနေရလကားပဲရှင်းဖြစ်တာမှန်မှန်နဲ့ကြတော့ဘယ်လိုတိုင်းတာလဲရှင်းဖြစ်တာမှန်မှန်နဲ့ဆိုတော့ तू လုံးလုံးစဲပေါ့ तू ရဲ့အနေထားလုံးလုံးစဲဒီလာစင်ကာလာလေးပြမှာ तू စိတ်မှာဖြစ်ပေါ်နေတာပြောပြလိုက်တာပဲအဲ့ဒါဆိုရင်တော့ကာယကံဆရာလက်ခံတာပဲလေအဲ့လိုမျိုးပေါ့ဗျာအဲ့ဆိုမွန်းနီတော့ပြီးခဲ့တာညပြန်ပြောနေတာဆိုရင်အလုံးရှုပ်တာပဲရှိမယ်နိဒါပြင်ဘာဖြစ်ချင်တာလဲလို့တို့တော့မေးလိမေးတာရှိပါတယ်ဖြစ်ရှင်တော်မေဘာလုတ်ပေးနိုင်လဲဆိုစမ်းကြည့်လိုက်ဒါပဲတပည့်တော်ဘက်ကတော့အရှင်းဆုံးပဲဒါတွေအားလုံးဒီပြီးဆုံးခြင်းဆိုတော့ဘာကိုပြီးရလဲ
ရှင်နေဖြူစင်းနဲ့မေတ္တာတရားနဲ့ပဲတဘောတတိဆိုတာဖြစ်တာပါ။တပြီးတော့ကိုတရားကိုလုံးတယ်ကိုစိတ်ကိုဖြူအောင်ထားတယ်မကောင်းတဲ့စိတ်တလုံးမှမထားဘူး။အဲ့ဒီအတွက်တပြီးတော့ဖြစ်ရှင်တဲ့အရာတွေအားလုံးဟိုနတ်တွေစောင့်ရှောက်ပြီးလိုက်လုပ်ပြီးတာလို့ပဲတပြီးတော့တတ်မှတ်ပါတယ်။တကယ်လုံးတဲ့လူတွေအလုံးလည်းဒီတိုင်းပါပဲ။တခါပဲကြမှာပါ။ဥပမာတစ်ခုပေါ့တပြီးတော့ဒါတွေဆိုရင်စေးတပြီးတော့တောင်းတာမဟုတ်ဘူး။အချိန်ကကြပြီဆိုတော့လည်းသူထိုက်တင်တာလာပြီးပေးရတာ။ဒါပြဟာဟုတ်တယ်မဟုတ်ဘူးဆိုဒီလိုပေါ့နေကြုံလေးတိုင်းကြည့်ရမှာပေါ့ဗျာတပြီးတော့ဒီနေရာရန်ကုန်မြို့မှာတပြီးတော့ဘယ်မှလည်းမတော်တော့ဘူးဘယ်မှလည်းမရောက်ဘူးဒီနေရာကိုစတင်ရောက်လာတဲ့ဟိုကဝါချောင်းလေးနဲ့အဲ့လိုကနေပြီးတော့တပြီးတော့အပြင်ကိုဘရုစီမလည်းမတွေ့တလို့ယနေ့ချိန်တည်းလည်းငါးပြားစီတစီအလှမခံဘူးလာနေတဲ့လူတွေအလုံးနာသမျှလူတွေအားလုံးရဲ့အိတ်ကတ်ထဲကိုလည်းတပြီးတော့ဟာငါရမှာပဲဆိုစိတ်မျိုးတစ်ခါမှမကူးကြည့်ဘူးသူဖြစ်ပေါ်လာတဲ့ကိစ္စရတဲ့ကိုကိစ္စလုံးသဘောထားပြီးကာယကံရှင်ပြောဆိုပြီးပြင်ပန်းပြန်သွားတယ်သူကပေါ့သွားပြီမဲ့တပြီးတော့လေးချန်နေခဲ့တယ်သူပြောခဲ့တဲ့စကားလုံးဒီပုံမှာဘာနဲ့ဖြည့်ရှင်းရမလဲဆိုတပြီးတော့ဒီကနေ့ထိုင်ပြီးတော့ဟောတပြီးတော့တက်ကြွနားလဲတဲ့ဟာတွေနဲ့ဖြည့်ရှင်းတယ်ပေါ့ဗျာကိုမပိုင်နိုင်ဘူးဆိုရင်ရှောက်တယ်အဲဆိုမင်းဒါပဲလုပ်ပေးလိုက်ပေါ့ကွာဆိုလဲပြီးသွားတော့မပြီးတာတော့ဒီမှာတော့မရှိဘူးဗျာဒါမျိုးပေါ့အော်ဒီလိုပါဦးဇင်းကအခုတခါကြီးပြောပြနေပတ်သက်လို့အဲဦးဇင်းကဘာသာစုံလိလာနေတဲ့အခါမှာတခါကြီးကဒါဦးဇင်းကိုတိကြပြီပေါ့အဲ့ဒါဘာလဲဆိုတော့ခရီးယန်ဘာသာမှာလဲအဲ့လိုယုံကြည်မှုတွေရှိတယ်သူကဘုရားသခင်ကိုယုံကြည်တော့အဲဘောဘယ်လိုပြောရှင်းပြဟောတာဒီသူတို့မှာဘယ်လိုပဲပရောဖက်တွေလို့နှုတ်ထလာတာဒီအဲ့ဒါအများကြီးရှိတယ်အဲ့ဒါသူတို့ပတ်သက်ကပြောချင်တာပြောရလဲဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်သူတို့ယင်ထဲမှာစီးပြီးတော့အဲတနီနီသူယင်ထဲမှာပြောချင်တဲ့ဥသာတွေကမှန်ကန်လာလည်းရှိမှဒါပေမဲ့အဲ့မှာတို့မှကြောင့်သီလသမားကြီးပညာနဲ့ပတ်သက်ရင်တော့တခါကြီးလူအခုနောက်ပေါ့ဖုံဖုံပြင်းပြင်းအပြင်းပြထတာ session နဲ့တောင်းရှိပြီဆိုဒါအံ့ဩဖို့ကောင်းတယ်လीဟိုကခုနဦးစင်းစီတစ်ခေါက်လာတယ်ဆိုတာမူကြံတဲ့ခုနလူကတခါကြီးကိုတာနာပြင်းဖျားရီလိုက်ပြီးတော့ဆုံကပန်ကလှုပ်ထားတော့တပိုင်းပေါ့ဟုတ်တယ်နော်ခုနလူဘယ်လိုပြောမလို့အာလူအဲဝေယဝိသပြိတ္တနဲ့ပအဝဉ္ဇဉ်နဲ့လူတွေ့ကျင်လို့အဲ့လိုမဟုတ်ပဲဒါလည်းတခါကြီးရဲ့တတ္တိတစ်ခုထဲမှာပါမှာပေါ့ဆိုတော့ဒါဥစဉ်ကကြတော့ဘလုံးဆိုအခုတက်စီဒါကြီးကိုဘိုးတော်လို့မြင်မိအောင်အကတမဘိုးတော်လည်းမပေါ့အေးရှင်းတယ်လေဥစဉ်ကရှင်းပါတယ်ဘိုးတော်လည်းဘိုးတော်ဆိုတဲ့စကားလုံးကအမုန်းဆုံးပဲအေးဒါမှမဟုတ်ဒီနားအဲ့လိုပြောရတာဒါပေမဲ့တပည့်တော်အမှုဒီနားဘုံဘုံဒီနားအင်တာဆင်းရတယ်ဗျအတိနေတယ်ပေါ့နော်အေးဘိုးအေးဘိုးဘယ်လိုနေရလဲဆိုတော့သူတော်တော်များများဟိုတပည့်တော်အဖားလို့ခေါ်ကြတယ်အေးအေးဟုတ်ပြီဟုတ်ဒါလည်းမြင်တာတပည့်တော်ရှေ့ကိုမလဲအစိုးကြီးဆိုရင်ဟိုလေ့ကျင့်ခန်းထဲနဲ့လောက်တယ်ပေါ့နိအဲ့လိုလေးလုပ်နေတဲ့အချိန်မှာဖြတ်သွားဖြတ်လာဈေးတိုင်းပါနေရှင်အဘလို့ခေါ်တယ်။အော်အေးအေးအဲ့အဲ့ရလွယ်လို့တပည့်တော်အကြောင်းဘူးမှမသိဘူး။ဒီတည်းကမထွက်တန်းနေတာပဲသူတို့သိကြတယ်။ဒါပေမဲ့တပည့်တော်မကြခဏဒီလိုနေရင်တလားဟောအခုတလောပဲဗျာဟိုကြာစံချက်ဈေးနဲ့ချက်ပြုတ်ပြီးတော့ဒီနားလူတွေအားလုံးကက်ကကြော်။အော်အေးဟိုတနေ့ကတည်းကမုံလုံးလုပ်ပြီးတော့မုံလုံးနေဒီနားလူတွေကလေးတွေဝေရပေါ့ဗျာဒါတော့ကိုတတ်နိုင်တဲ့ဘက်ကနေပြီးတော့ဒါပါပါပဲလို့ပြောနေတာမဟုတ်ဘူးเนาะချွေးရင်တော့လာယူနေကြတာပဲလေဒါပေါ့လကားရရင်လကားရရင်လကားရတယ်အောင်စားပြီးတော့အဲ့လိုလည်းမဟုတ်ဘူးတော့စေးဖြစ်ပြီးတော့အားလုံးအဲ့လိုလုပ်လကားရစေတနာလေသူတို့အနေနဲ့ကြလဲဟိုโอ้มันตัวยุงนายุงนาดอกตะกั่วงาเนเนซาอึกกะธรรมกูยีตอดดูบ่บ่ยุงนามยุงนานอกตาอี้จี้ดาโหเลซาตะมุเนี่ยตอดเดโหจ้างญิมาจิมจ้างมาจิอ่ะตูเนไม่ใส่มูเอยุงจิจิมยุงจิอ่ะแลตูรู้อ้ายหมู่บ้านเนี่ยเตจาตะคู่ก็รอตะกายมาบาเลยซอหลูจิมูเน่เดบ่ไอ้คำมาบาผิดเลยซอกุญญะสิเน่เดบ่อุหลาวันตอดดูแล้วไม่เข้าซออุซิเน่ตุ้ยปิ๋นนาวันดอกปี้ตัดมะลาอำนันเปียวหอดาประมาณนี้ปี้ตัดมะลาเลยซอทีโลบ่เปียโหเฮ้งาไม่ละญีผิดละဟုတ်ဘူးလားဖုံးမနဲ့တွေ့ပြီတော့မပြေးသက်လာလားမလာဘူးလားညစီရမဖြေနဲ့ညပြတော့လာရတယ်ဒါပေမဲ့အဖအတချို့ဟာတွေတော့လည်းမခံဘူးအေးဘောပြေးဖို့ပဲဆိုမလာတဲ့အဲ့လိုပဲအေးဘောဒါကတော့တပိုင်းလीဖုံးပြောတာဖုံးမကအဲ့ဒါအဲ့ဒါဒါလည်းဆိုတော့ဝါလောက်တော့စီမံပေါ်လူ60 90လောက်မဆိုးဘူးဒါဆိုရင်ဒါပေမဲ့မဆိုးဆိုမဲ့တပြီးတော့စိတ်ပင်မနိုင်လည်းရှိမှာပေါ့မပတ်သက်ချင်ဘူးပေါ့ဗျာဘာလို့မပတ်သက်ချင်တာဆိုတော့ဥပမာတပြီးတော့ကဟိုအဲ့အောက်ကစာရုံးလေးထုတ်ဆိုတော့အဲ့အနေအောင်လေအနေအောင်လေအဲ့တော့ဒီနေ့ဒီလိုတော့တပည့်တော်လာတဲ့လူတွေဒါလေးပဲဟောအဲ့ဟုတ်ပြီဟုတ်ပြီတပည့်တော်လူတွေရဲ့နှလုံးသားမှာတကယ်ကိုဖျားတည်စေချင်တာဟောကောင်းပါပြီရေချက်ကတော့ဟုတ်ပြီနော်ခင်ဗျားကိစ္စရအားလုံးလားအဲ့ဒုက္ခရလားရတယ်ကျွန်တော်ဆက်ပြောနေနေအဲ့ဒါကတော့ဒိဋ္ဌံကိုယ်ရဲ့ပြအောင်လုပ်လိုက်
ကိုရပြီးတော့ကျွန်တော်ပြောတဲ့အတိုင်းဖြစ်ပြီဆိုမှခမက်လာရင်လည်းစိတ်ရှိထက်လာတယ်။ဒါမှမဟုတ်မလာခဲ့နဲ့။အဲ့စနစ်တိုင်းသာလောက်တော့ဘယ်လိုအဲ့လိုမျိုးပေါ့ဗျာ။မညာရင်ပြောရင်တော့ဒါစိတ်ဆွမ်းရင်လိုပဲပေါ့နော်။တိလသမารီပညာမှာဒါဥစဉ်ကယုံညံ့မယုံညံ့နဲ့ဒဂါကြီးတို့စိတ်ဆွမ်းအားတွေထည့်ပေးလိုက်တယ်။ဒဂါကြီးနဲ့တို့တော်ကောင်ဒဂါကြီးပေးတဲ့ဆုတော်ကောင်အခုဒီမှာအခုဖတ်ကြည့်လိုက်အောင်နဲ့ဒါပြောပြတယ်နာမည်တွေရောမိခင်ကာလီမေရောဟိုနာမည်တွေကိုဒီလမ်းဘူးဒါတော့ဘာမှမရနိုင်ရွံ့နေရတာလေဘာပဲတေချာတခုတော့ဘမဦးလောင်နဲ့တွေ့တယ်ဘမငါ့ကိုဓာခိုင်းလိုက်တယ်ဒီတိုင်းဆိုငါပြည်လဲมาပဲဆိုတော့အဲစိတ်ပေါ့တမထိုင်ဆိုစိတ်ပေါ့ဗျာဒါမှပဲဟိုအခုများတော့ပြင်ဒီဘမလာရင်တရားမှာ99တန်းဆိုက99အောင်မြင်တာပဲလေဒါရူးတာပြောတဲ့အတိုင်းဖြစ်ကုန်ကြတာပဲအဲ့မှာအဆိုးဆုံးကအဲ့လိုပေါ့ဟိုကုလဝင်းဆိုပြီးတော့ငငနဲ့ညီလိုအကိုလိုတကယ်ကိုတိုင်းသမားချင်းနဲ့တွားတဲ့အခါမှာဒကာကြီးအပေါ်မှာဟိုလာတဲ့သူတွေကြောက်လဲကြောက်လီလဲလီသတ်မယ်ဥစဉ်ကြတော့ဘယ်လိုပြောမလဲဟိုအဖေတကယ်ကြီးနဲ့မတွေ့ရချာလို့ဆိုရယ်စိတ်မျိုးဖြစ်နေတော့တဲ့ပြန်ဟိုဒီကိစ္စလည်းအဲ့လိုပေါ့တခုတော့ရှိပါတယ်ဓမ္မမိတ်ဆွေတွေကဒကာကြီးနဲ့ဥစဉ်တွေ့စားပြီးအခု2020အခုဒီကိုရိုနာဗိုင်းရပ်ဖြစ်လာတဲ့အချိန်မှာသူတို့မှရှော့ရသွားတယ်ဥစဉ်ကရွက်ပြီးတင်တယ်လို့ညစ်ပြီးတင်တယ်လို့ဖြစ်တယ်လို့သူတို့ထင်တယ်ဥစဉ်ကမဟုတ်ဘူးရှင်းတယ်သူပြောချင်တာပြောသူပြောတာသူအကြောင်းပဲဥစဉ်ကတော့ကိုယ့်ရဲ့ယုံကြည်မှုကကိုယ့်ပဲဥစဉ်ကတစ္ဆာသမารီပညာရဓာရီအားလုံးဥစဉ်နဲ့လုံးဝတခြားစီပဲဥလာဝင်လည်းမရှိဘူးအက္ခရမလည်းမရှိဘူးဓမ္မအသိနဲ့နေတယ်သို့တော်မသိတဲ့သူတွေအားလုံးတော့ဥစဉ်ပြသသွားမယ်ဟောပြောသွားမယ်ဥစဉ်ဆင်ញင်သွားမယ်ဆိုတော့ဥစဉ်ကမိဘယောက်ျောင်းပဲဥစဉ်ပြီးချင်တာဒါကြီးကကျလောကကဲချောင်းကိုလုံးမှာအဲ तू ကတမထောက်ကိုအားကိုးရမှာဥစဉ်ကကျတော့ဝိပဿနာကိုအားကိုးရတယ်အခုစဉ်နားလေနဲ့ပဲပေါ့ဆိုတော့ဘာပဲပြောအခုဒီကကြီးပြောလိုက်တဲ့2020 case က2019ဆပြီးတော့ဒီဇင်ဘာမှာဆပြီးဆုံးတာ ਨੇ တကယ်ကို attention လာတော့ဦးစစ်စီကိုအများကြီးလာတယ်ပေါ့နောက်ကြလူတွေသူတနီးမုံတနီးရသူတော့ကားတွေရှိနေကြတယ်အဲ့တော့ကားတွေဆိုဘာနဲ့ဖြေပြောင်းမလဲလို့ပြောရင်ဖုံဖုံဘယ်ဖုံကြီးဆိုတော့ဖုံဘယ်ဖိုးဆိုတော့ဟာဒုက္ခပဲငါလမ်းညွန်စရာဖြစ်တော့အဲ့တော့ကီလာသားနဲ့ဦးလာဝင်းစီရောကြာထောက်လျှောက်ညွန်ပြနေတာတပြေးပြေးနဲ့ဘုန်းကြီးတောင်းလမ်းညွန်စီရောဖြစ်နေပြီဒါကကိုကတော့ကိုအမျိုးလိုပဲစိတ်ပြီးထားပြီးတော့လွတ်လိုက်တာပါနောက်ဆုံးသူရဲ့စိတ်ကလေးတက်တာရာရသွားလဲမနေဘူးလေအဲ့တော့အရှင်မြတ်ကဘုရားနီတရားနီအများကြီးပါပဲအခုဒီကကြီးပြတာလေဘုရားနီတရားနီတွေပါပဲဒါပေမဲ့ဘုရားနီပုံမှာချင်းကပ်ပုံညာတော့မတူဘူးပေါ့ဟုတ်တယ်နော်ဦးစင်းတော့တော့တဲ့တဲ့ကြီးမယ်ဒါကကြီးကလက်ဖမိုးကကြီးမယ်လက်ဖွားကကြီးမယ်အဲ့ဒါတော့ဟွာလိုက်မယ်တဲ့ဆိုတော့ဒီကနေ့ဦးစင်းလာတဲ့အထက်မှာအဓိကဒီကကြီးပြောစေချင်တာပြောချင်တာမပြောချင်တာတခါကြီးပိုင်ဦးစင်းအောင်ရောက်ပြီးအဲ့တော့ channel လူတွေမေးလို့လည်းရမလားတော့မသိဘူးတခါကြီးကသူတို့ကပြောဒါတွေကလည်းအမြင်ဆွမ်းရှိပါတယ်ဆိုရင်ဟိုတခါနဲ့ပဲအရင်ပြောမယ်ဟိုဟိုဘဘဦးလောင်ဝင်းကြော်ပြီးတော့မင်းအနေနဲ့အခုတလောအမြင်ဘဘဦးလောင်ဝင်းပြောတာမဟုတ်ပဲမင်းကောပြောပြလို့ရမလားမင်းနာမည်ကတိုင်းဝင်းပါအဲအရာကမိုးတိုင်းဝင်းဘယ်လိုခေါ်လဲဘိုးကြီးတိုင်းဝင်းလားဘယ်လိုခေါ်လဲမဟုတ်ဘူးအဲဒီတိုင်းဝင်းပဲဒီမှာကျွန်တော်ဒီဌာနမှာကျတော့လုပ်ငန်းနဲ့မဆိုင်တော့ဘူးအဲဟုတ်ပြီကိုတင်းဝင်းရကပြောကွာအသက်ဘယ်လောက်လဲ40 30 30ခု40ပေါ့အိတ်ထားပါတော့အင်း30ခုကြောက်ပြီအဲ့တော့မင်းအနေနဲ့ကွာဘာမှနဲ့အတူနေရတဲ့မင်းရဲ့ feeling လေးနဲ့ပြောပြဘာနဲ့ကြောင်းပြီးလဲဟွာဒီစီးပွားစီမှာရှင်းနေနေတူပါကွာလှုပ်ပါမင်းကလည်းငါဆွဲထုတ်တာပါဟုတ်ပြီလို့အဲ့ဒါကြိုက်တယ်ဦးစင်းကပြောတော့ဘောဥလဝင်းကငါကမယိုးဘူးဘာလို့လူဆိုရင်းနဲ့ပါလဲဦးစင်းအပြင်ပေါင်းနေဆိုတော့လေဒါမှမဟုတ်ဒီကနေ့ဦးလာဝင်းတွေ့တာမောင်အောင်ခါသာရှိတယ်ဦးစင်းတို့လမ်းဟုတ်ထိပ်ပြကိုရောငါချစ်တယ်အဲအဲ့ဒါကြောင့်ဆိုတော့အဲသူကတော့တေချာပြတာဟာဦးလာဝင်းမင်းဦးလာဝင်းတေချာမသိတာပေါ့ကိုရတိုင်းကစားဆိုတော့အဲ့ဆမ်းမှာဒီလိုပဲဆိုတော့ဦးစင်းပြန်တွေ့ရတော့ဆွေးမျိုးရင်းစိတ်ပါပဲဆိုတော့ထားတော့ပေါ့ဦးစင်းအနေနဲ့ကတော့မင်းတို့ကတော့ဘာတွေဖြစ်မယ်အဖေမအဘိုးတွေဖြစ်မယ်ဘိုးတော့ဖြစ်မယ်ငါဖို့တော့ normal ပဲဒီစိတ်နဲ့ပဲငါပြောနေတာတစ်ဆော်ကားတာမဟုတ်ဘူးဒါယူတာပြောရင်ဘုံဘုံကြောင့်သူစီပြိတ်သက်လာဆိုဘုံဝမ်းသာတာပေါ့နောက်ဆုံးတော့ကွာဆွန်တဘွေဘူးတက်တာသွားတယ်ပေါ့နှုတ်စင်သူကတော့သူလုံနေမဲ့တဘောလေးရှင်းတာပဲဘုံဘုံမြင်တာတော့သူ့လို့သူလုံနေတာဒါပေမဲ့ဘုံဘုံရဲ့ပန်ပိုးမှုကြောင့်တစ်ဖက်လူလဲတက်တာမယ်ဆိုဘုံဘုံလက်ခံမယုံတာလားမမင်းနဲ့ယုံတာလားလဲမမင်းနဲ့ယုံချင်းမယုံချင်းသူတို့ကိစ္စရှင်းတယ်နော်အဲ့တော့အခုကိုရတန်းဝင်တင်းဝင်မတင်းဝင်ကြီးအေးဟုတ်တင်းဝင်ရပါပြီဆိုတော့မောင်တင်းဝင်အနေနဲ့ဘဘနဲ့မင်းရဲ့တွေ့ဆုံပုံ biography နဲ့ပြောပြရှိလို့ပြေဆုံးမှာပဲအေးတပည့်တော်ဒီနောင်လမ်းမှာနေတာဟုတ်ပြီဒီကမိသားစုနဲ့ကြတော့ကလေးတွေကမိသားစုလိုပုံစံမိုင်းတော်ဥတ္တဝင်းကြီးဟုတ်ပါတယ်ဥတ္တဝင်းရဲ့မိသားစုနဲ့မင်းနဲ့သူ
ตู้ตาเนี่ยตะบี้ออเนี่ยจ้องนี่แหละอ๋อโอเคเป็ดดีลาลาเลยปอนลาเลยเย็นนี้ว่าแต่ขาจ้ะแล้ววินโดว์ตัวละเออบ่เออบ่แล้วดีโลดเยาะเลยสรแล้วดีมาตะบี้ตะบี้ออนโกเรียบาไลลงตาให้วาทนาป่าเลยอ๋อๆวาทนาป่าแล้วขาจ้ะแล้วกูไอ้ไม่ไต่ไงอ่ะเนี่ยพยาธิมาลงหว่าผิดเลยป่ะบาดีลาแล้วขาจ้ะบาดีบลูลงออกมาบลูกันมาพยาออกบลูกลงออกมาไอ้อะไรเนี่ยซะอกลงตีนจ้าปัดตาไม่ได้ป่ะไอ้ลูกคนน่ะမျိုးเนี่ยอบาดียောက်ลาเลยยောက်ลาป่ะยောက်ลาแล้วคํามาตะบี้ออนอกจ้องแล้วปัตติก็ยောက်ได้คํามาจ้ะมาบลูลงออกบลูกันมาซะตีลาครับကောင်းပါပြီနောက်ထပ်ဦးဆုံးတစ်ခါရိုက်ပါမယ်တပါမိတ်ဆွေလေးအဲအခုအဲကိုသိန်းဝင်းကြီးကလည်းအဲအခုံစည်းထားပြည်တွင်းခုံစည်းဌာနမှာဦးဆုံးပြည်တွင်းခုံမှာလုပ်ခဲ့ပါတယ်ဆိုတော့ဦးဆုံးကလေးဘွားပေါ့ကွာဆယ်တော့ငါသားဟိုတို့ခစ်က88လက်တပိတ်ပေါက်တာငါတို့ကြောက်မပြောပါဘူးပြည်တွင်းခုံပြည်တွင်းခုံရေကွန်ရာကွန်လဲသွားကောက်လဲကောက်ကွာသွားတော့တပိတ်ကိုမောက်ကုန်အဲ့တော့ဘုံဘွားအဲ့တော့ဆယ်တန်းအောင်ပြီးအဲစပြီးအလုပ်လုပ်ခါစပေါ့ဆိုတော့ဒါဦးဆုံးဒုတိယပိုင်းဆက်ရိုက်ပါမယ်